မင်္ဂလာပါရှင်ဒီတစ်ခေါက်တက်ဆက်ပြီးတော့မယ့်သတင်းအကြောင်းအရာတွေကတော့ချောင်းမုံရွာကလန်တွင်စစ်ကောင်လေးစီကိုမိုင်းဆွဲတိုက်ခိုက်တဲ့အတွက်စစ်တပ်ကပြစ်ခတ်ရမှာပရိကုံတောင်ရွာသားတဦးသေဆုံးဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။စကိုင်းတိုင်းချောင်းဦးမြို့နယ်ချောင်းဦးမုံရွာလမ်းပိုင်းတွင်စစ်တပ်၏ချမ်းမာကားလေးစီမိုင်းဆွဲတိုက်ခိုက်ခံရပြီးနောက်စစ်တပ်ကရန်သက်ပစ်ခတ်မှုကြောင့်ပရိကုံတောင်ရွာမှပြည်သူတဦးသေဆုံးခဲ့ကြောင်း AREA71PDF မုံရွာအဖွဲ့မှတာဝန်ရှိသူတို့ကရန်ကုန်ခေတ်သစ်မီဒီယာတို့ပြောဆိုသည့် match la 2ရက်နေ့နံနက်12နာရီ35မိနစ်ခန့်တွင်အကြမ်းဖက်စစ်ကောင်စီ၏မုံရွာနမခါမှထွက်လာသောဂျမ်မာကား၄စီးသည့်ရင်းမှုမျိုးနှင့်ဘိုမင်းချီကင်ရွာဘက်ရှိအကြမ်းဖက်စစ်သားများကိုခေါ်ယူရန်ထွက်ခွာလာစဉ်တော်လည်ရေးတပ်ဖွဲ့များကမိုင်းဆွဲတိုက်ခိုက်ခြင်းမပြုလုပ်သေးဘဲနံနက်4နာရီ35မိနစ်အချိန်တွင်ဘိုမင်းချီကင်ရွာဘက်မှအကြမ်းဖက်စစ်သားများကိုတင်လာချိန်၌၆မုံရွာလမ်းမိုက်တနေရာတွင်ပောက်ခွဲအပြင်းထန်သောမိုင်းငါလုံးတွဲဖြင့်အနီးကပ်ပောက်ခွဲတိုက်ခိုက်ခဲ့ကြောင်းသိရသည်။ကားကအခုထိမိုင်းဆွဲခံထားရတဲ့နေရာမှာရှိနေသေးတယ်။အဲ့ဒီနေရာကနေရွာတွေထဲကပြည်သူတွေနေအိမ်တွေကိုလက်လက်ချင်းနဲ့လမ်းပစ်နေတာ။ပရိကုံတောင်ရွာထဲကပြည်သူနေကလုံးပေါင်းစစ်ခွေးတွေရန်ထူတဲ့လက်လက်ချင်းကြောင့်အမျိုးသားတအူသေးတယ်ဗျ။တအူတန်ရရတဲ့ဟု AREA71PDF မုံရွာမှတာဝန်ရှိသူကရန်ကုန်ခေတ်သစ်တင်ဌာနထံသို့ပြောကြားသည်မိုင်းဆွဲတိုက်ခိုက်မှုကြောင့်အကျန်းဘက်စစ်တပ်ဤကားတမ်းမှနှစီမြောက်ကားမှထိုးရက်သွားပြီးအကျန်းဘက်စစ်သားများကလမ်းဘေးဝဲရောင်များကိုတနက်ဖြန်ထရက်ဆက်ရန်တန့်ပစ်ခတ်ခဲ့တော့လေတော်လည်းရဲဘော်များအထူးခိုင်မရှိပြန်လဲစုခွာနိုင်ခဲ့ကြောင်းသိရှိရသည်။အဆိုပါမိုင်းဆွဲတိုက်ခိုက်မှုကို AREA71PDF မုံရွာအဖွဲ့နဲ့ ANYA Defense Force အဖွဲ့တို့ကပူးပေါင်းလှုပ်ဆောင်ခဲ့ကြောင်းသိရသည်ဆက်လက်ပြီးကြောက်ကြီးတွင်စစ်တပ်၏ပစ်ခတ်တိုက်ခိုက်မှုကြောင့်စစ်တပ်ဘက်မှစစ်တပ်ဘက်တော်သားတို့သေဆုံးပြီးနေအိမ်ခုနှစ်လုံးနဲ့ဆေးခံပျက်စီးရတဲ့တွင်ကိုတင်ဆက်ပေးပါမယ်။ပဲခူးတိုင်းကြောက်ကြီးမြို့နယ်တွင်6ရက်တာအတွင်းစစ်တပ်စစ်တပ်ကလေကြောင်းလက်နက်ကြီးများဖြင့်ပစ်ခတ်တိုက်ခိုက်ရာပြည်သူတို့သေဆုံးပြီးနေအိမ်ခုနှစ်လုံးနဲ့ဆေးခံလူထိခိုက်ပျက်စီးခဲ့ကြောင်း KNU ဗဟိုကထုတ်ပြန်ထားသည်ဖေဖော်ဝါရီလ24ရက်နေ့မှ29ရက်နေ့အထိ6ရက်တာအတွင်းအကြမ်းဖက်စစ်တပ်ကပြည်သူများနေထိုင်ရာခြေရွာများကိုလေယာဉ်ဖြင့်ပစ်ခတ်ခြင်းနဲ့ဒရုန်းဖြင့်ပစ်ခတ်ခြင်းစုစုပေါင်း36ကြိမ်ပြုလုပ်ခဲ့ပြီးလက်နက်ကြီးဖြင့်303လုံးပစ်ခတ်ခဲ့သောကြောင့်စစ်တပ်အတွက်အလုံးလုံးပေးနေသူတအူးသေဆုံးခဲ့ကြောင်းနေအိမ်ခုနှလုံးနဲ့ဆေးခင်းတစ်လုံးထိခိုက်ပျက်စီးကတော်လည်းရဲဘော်5ဦးထိခိုက်ဒဏ်ရာရရှိပြီးနှွားနှကောင်လည်းသေဆုံးခဲ့ကြောင်းသိရှိရသည်ဖေဖော်ဝါရီလ24ရက်နေ့တွင်ပါဘူးကုံကြည်ရွာ၌နေရယူထားသောအကြမ်းမဆစ်တကစီကုံကြည်ရွာကိုလက်နက်ကြီး6လုံးပစ်ခတ်ခဲ့ရာစီကုံကြည်ရွာမှာမောင်သက်စီ၏နေအိမ်နှင့်ဥခိုင်လွင်၏နေအိမ်နှလုံးထိခိုက်ပျက်စီးခဲ့ကြောင်းဖေဖော်ဝါရီလ25ရက်နေ့တွင်အကြမ်းမဆစ်တ၏ Jet Fighter 6စီးနှင့် Mi-35 တစ်စီးသည် KNU လေဒိုကော်စာ၏ Timokita ရဲစခန်းနှင့်ကျွန်းတော်စခန်းကိုပုံကျဲခြင်းနှင့် Oligan ဖြင့်ပစ်ခတ်ခြင်းစုစုပေါင်း14ကြိမ်ပြုလုပ်ခဲ့ရာအချုပ်ခံတွင်ဗန်းခံထားရသည့်စစ်တပ်ထောက်တိုင်းဇယက်ခင်ကြေးရွာရှိတန်းစော်ဦး45နှင့်တည်ဆုံခဲ့ပြီး73ဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းသိရှိရပါသည်မြန်မာနိုင်ငံတဝမ်းဖေဖော်ဝါရီလတိုက်ပွဲများတွင်ဘုံမှုချုပ်အစင်မဘူကြီးအစင်အထိဇေအရာရှိ19ဦးတည်ဆုံပြီးအရာရှိ18ဦးစစ်သုံးမှန်အဖြစ်ဖမ်းဆီးရရှိကြောင်းရန်ကုန်ခေတ်သစ်ဤစီးရင်စရာများအရာသိရှိရပြီးလက်တွေ့မြေပြင်တွင်ထုတ်ပမာဏထက်ပိုမိုနိုင်ွယ်ရှိသည့်2024ခုနှစ်ဖေဖော်ဝါရီလအတွင်းစစ်ကောင်စီတပ်ဗမာဘုံမှုချုပ်အစင်မဘုံမှုအစင်အထိစစ်အရာရှိ12ဦးတည်ခဲ့ပြီးဘုံမှုချုပ်2ဦးပြောင်းဆုံးနေကြောင်းစစ်အရာရှိကြီး9ဦးကိုစစ်တုံးမှအဖြစ်တော်လည်ရေးတပ်ဖွဲ့များကဖမ်းဆီးရရှိကြောင်းထို့အပြင်အငယ်တန်းအရာရှိအစင်ဖြစ်သောဘိုးကြီး9ဦးတည်ဆုံးပြီးဘိုးကြီး10ရောင်စစ်တုံးမှအဖြစ်ဖမ်းဆီးရရှိကြောင်းသိရှိရသည်တဘုံမူချန်နာအောင်ခလာရ958ရေစကြိုမြို့နယ်စစ်ကောင်စီအဖွဲ့ဝင်ဖေဖော်ဝါရီလ5ရက်နေ့ညနေပိုင်းရေစကြိုမြို့ခလာရ958တပ်အတွင်းမှရေစကြိုမြို့ထဲသို့အင်စီကားဖြင့်ပြန်လာသောမြို့နယ်စစ်ကောင်စီအဖွဲ့ဝင်ဘုံမူချန်မြောင်ပါဝင်5ဦးကိုရေစကြိုမြို့အဝင်ဆိုင်ပုတ်အနီးတွင်အနီးကပ်ပစ်ခတ်တိုက်ခိုက်ခဲ့ရာရေမော်ပါဘုံမူချန်မြောင်ပါဝင်နောက်လိုက်3ဦးသေဆုံးခဲ့ကြောင်းသိရသည်နေဘုံမူကြီးဟိန်ထက်အောင် DSA 42ဟာခအခြေချက်ပြုဟာဗျူဟာမှုဖေဖော်ဝါရီလ6ရက်နေ့ချင်းပြည်နယ်ဟခမြို့အခြေဆိုင်စစ်ကောင်စီဗျူဟာမှုဘုံမှုကြီးဟိန်ထက်အောင်နှလုံးရောဂါဖြင့်သိဆုံးခဲ့ပြီးစစ်ရှုံးသည့်အခြေအနေကိုနေပြည်တော်ကဖိအားပေးရမှသိဆုံးခဲ့ကြောင်းသိရှိရသည်။3ဘုံမှုရန်လင်းအောင်ခမရ205ဖက်အံဖေဖော်ဝါရီလ9ရက်နေ့ရခိုင်ပြည်နယ်မင်းပြားကိုစစ်ကူစင်လုခဲ့ရောက်ဘုံမှုရန်လင်းအောင်အပါဝင်စစ်သား28ရောက်သိဆုံးပြီး18ရောက်ပျောက်ဆုံးနေကြောင်းသိရှိရသည်။4ဘုံမူကြီးမင်းမင်းထုံတမမူတမ71ဖ
เฟบรุยล่าขวัญยันนี่เรื่องยาอุ้มยูเฉยใส่ข้ามายาต้องยาขวัญสักคนแต่ยังมาตั้มมาสักเดตั้มมาหมู่บุ้มจีไม่เหม็นทงกูอีอีก็อธิพันธ์สียาชีกจังติชียาดีงาบุ้มจีผิวหามูข้ามายาลีอันนั้นเสียฟรุโซดากาซาไลก์เฟบรุยล่าสันยันนี่กันยันนี่ชาโรมยูติงดักบริยาชีทารีแต่ยังไม่เห็นติสงกจังติชียาดีชาดูบุ้มจีลาเทวินแต่ยังมูข้าลายาเนียลิเซกู เฟบรุยล่าสันยันนี่กันยันนี่ชาโรมยูติงดักบริเวณลิเซมามาทีแมนติสงดีคนนี้บ่มูภาษาอเมริกันเป็นมาสตัวยี่แต่ยังนั่งมาเฟบรุยล่านั่นสันลียันนี่นั่นเช้านายไม่ได้ต้องเสียเชิงกันอ่ะนั่งมามีอยู่ในช่วยแฟนเราเนี่ยคุยกงยาอาชาชีอเมริกันเป็นมาสตัวยี่แต่ยังมาบ่มูภาษาดีประกันตัวยี่ท้าพิจารณาตามยาบูดาดูสังเกตพิจารณาจ้า กูยกงจีว่าตามไปจะฟังลงกันกว่าอยากตอนเรียนจะพูดกับยาวพิจารณาเลยตัวผู้มุ่งการสั่งกูพิจารณาเรื่องเกี่ยวกับเจมี่ที่ส่งตัวจังที่เชียร์ดีเชื่อผู้มุ่งผู้บ่มอยู่เนี่ยเฟบรุยล่านั่นสั่งงานเนี่ยพีเอ็นเอลิสจังกูผู้บ่มอยู่เนี่ยเชื่อว่าเชนต์เนียร์เรื่องสิ่งสิ่งที่กาสิจังทุกทายทุกเพียงนั่นเส้นไหนมาเนี่ยต้องไหนลิซเซ่เชียร์ที่ได้ไว้พิจารณาเกี่ยวกับทุนยาโก พี่แอนนี่สิจังว่าเชื่อเรื่องมือพิลูยาสิ่งสิ่งที่พ่อแม่ยังอีหลังสักชั่งหลังเจนสิเกบีสิ่งสิ่งที่บุ๋มเส้นสิ่งที่หนูเนี่ยพ่อจีเส้นสิ่งที่ตัวว่าได้กว่าเรื่องที่ส่งเกิดดีแต่เสียพ่อมุ่งจีอ่านท้องแต่ยังมูข้ามายาเนี่ยต้องเสียตัวเพราะว่าที่ทำมาอีเนี่ยได้กว่าพิบวาปีนักสู้ขวาทบีลาดีสิ่งสิ่งที่พ่อกูสิ่งที่เอฟดีเออไอเงาไล่เลี้ยงเชื่อในใจใครเกี่ยวเป็นรอยลักคนในยันนี่นาย เล่นเช่นดาวเรืองที่ดูได้กว่าไม่ได้นั่งเสียงเพียบว่าเก็บไปบุตรหลานชีสายสักข้าข้าสังอันละเอาแขนข้ามายาเนี่ยต้องเสด็จตรงใจยิ่งมาใจยิ่งมือทุกที่อาบุมุจีอ่อนทอนป่าวเองบุมุจูเน่บุจีนูดูโกอธิพันธ์สียาชีเกจังติชียาดีแต่ความยาเรื่องเปล่าส่งในดูมีมาบุมุจูเซมิโอสุยเพียบไปแล้วคราวนี้เปล่าว่าชีสายสักข้าข้าสักโกอีดามามุพิจังเปล่าว่าดีตาชีสายสักข้าข้าสักโกเชียนฐานะเจ้าดามามุบุมุจูเซมิโอสุยดีแต่ความยาเรื่องละเสียงเช่นที่เปล่าส่งในเกจิม
ပွဲများတည်ဆုံးခြင်းဖန်ဆီးခံရခြင်းများကိုဖေဖော်ဝါရီလအတွင်းဖြစ်ပွားခဲ့ကြောင်းသိရှိရသည်